နေအိမ်အတွင်းသို့ဝင်ရောက်လာသောဖုန်ဤတစ်ပါးကိုအင်ရှင်အမျိုးသမီးကမပင့်ပိတ်ထားကြောင်းပြောဆိုရာဖုန်ဤမှအင်ရှင်အမျိုးသမီးကိုညဉ့်ညမ်းစွာဆွဲဆိုပြီးဖနှက်ပြင်းရိုက်သည့်ဖြစ်စဉ်တစ်ခုစမ်းကြောင်းမြို့နယ်တွင်ဖြစ်ပွားခဲ့ပါသည်။အဲ့ဒီဖြစ်စဉ်ကတော့2019ဇန်နဝါရီလ12ရက်မနေ့ပိုင်းကရန်ကုန်တိုင်းဒေသကြီးစမ်းကြောင်းမြို့နယ်မအူဝင်လမ်းမှာရှိတဲ့နေအိမ်တအိမ်ကိုဖုန်ဤတစ်ပါးကဝင်ရောက်လာတာကြောင့်အင်ရှင်အမျိုးသမီးမှမပင့်ပိတ်ထားကြောင်းပြောဆိုမိရာအိမ်တွင်ဝင်ရောက်လာသူဖုန်ကြီးကအင်ရှင်အမျိုးသမီးကိုဖနှက်ပြင်းရိုက်ကညဉ့်ညမ်းစွာဆွဲဆုပ်ခဲ့တာဖြစ်ပါတယ်။ဖြစ်စဉ်နဲ့ပတ်သက်ပြီးအင်ရှင်အမျိုးသမီးဖြစ်တဲ့မနုကအခုလိုပြောပြထားပါတယ်။အမားတို့ကဒီလိုစနစ်နေ့တိုင်းဆိုလို့ရှိရင်ဟိုတိမ်တပတ်ဆုံးလောင်းတယ်။တိမ်တပတ်ဆုံးကဘယ်လိုလောင်းလဲဆိုတော့တန်ရင်တပတ်တရားရိပ်တာမဟာစီတာသနာရိပ်တာညောင်လုံးကြောင်းအများကြီးပေါ့ကွာအကြောင်း6ကြောင်းလောင်းတယ်။အဲ့ဒါအပတ်စဉ်စနစ်နေ့တိုင်းလောင်းနေကြ။အဲ့လိုလောင်းနေကြအခါမှာအိမ်မှာလည်းအထိုင်ဆုံးက8ပါး9ပါးရှိကျပါကိုပါရှိရတဲ့အခါမှာမမတို့အိမ်ထဲမှာခုံလေးတွေစီစီလောက်ထားပြီးတော့ဆွန်းလောင်းမှုအစင်းလေးလုပ်ပြီးတော့အဖွားနဲ့ဒီအမရဲ့အမကနေပြီးတော့ဆွန်းလောင်းမှုကိုထိုင်ဆောင်နေကြ။အဲ့ဒီအချိန်မှာဖုန်းကြီးတစ်ပါးကသူကဝင်လာလိုက်တယ်။ဝင်လာတော့ကိုကအလှဆိုရုပ်လက်မြင်ပြီးလှူနေကြ။ဒီမှာအပြင်ကနေပြီးတော့ဟိုမှာကိုအကြောင်းမျိုးနဲ့ပေါ့နော်ဦးစင်းတို့စားကြရဟိုလမ်းကျိတ်မြို့လိုလှူပါတို့ဟိုဘယ်ကြောင်းစားဖို့အတွက်လှူပါလို့ဆိုတော့အမတို့ကဒါကိုအနေနဲ့အချင်းပေါ့နော်။ဘတော်စုံးမှဆိုတာတော့မရှိဘူးလှူခဲ့တာ။အဲ့ဒီအချိန်မှာသူကဖုန်းကြီးအထက်ဝင်လာတော့သူကလက်အမကဒီဘက်ခန်းမှာအိမ်ကြီးညက်နေတယ်။သူကအနုညမရေးတဲ့ဖုန်းကြီးပင့်လာလားတဲ့သူကတပိတ်လည်းမပါဘူးကွာဒီလိုမျိုးကြီးဆိုတော့အပြင်ဧည့်သည်တော့တန်ခါတော်မင်းသားလို့သူကမေးလိုက်တာအဲ့အချိန်မှာကိုကထသွားနူးနူးရေးလို့မပင့်ထားဘူးလို့အဲ့လိုပြောလိုက်တဲ့အချိန်မှာမပင့်ထားဘူးပြောရမလားဆိုအဲ့ဗီဒီယိုဖိုင်ရဲ့ဟိုသူပြောတယ်လို့ပေါ့နော်မင်းကမပင့်ထားဘူးလို့ပြောရလားဆိုပြီးတော့ဆဲတာဟိုတိုက်ထွက်ပြီးဆဲတယ်ဆိုတော့တပိတ်တော့အမအနေထွက်သွားလိုက်တာဦးစင်းပြားလို့ကိုကကိုသူဖန်ဖန်ချီရထိုင်ပြန်မှာပြားလို့ဟိုတားလို့နေဘာလို့အဲ့လောက်ဒီဆဲညာတပိတ်တော့ပြန်နေကိုလန်းကိုသွားပါလို့ဆိုတကားကိုဖွင့်ပေးလိုက်တကားအမားတို့ကတန်မန်းကိုနှစ်ချက်ကတစ်ချက်ပဲဖွင့်လာတာအဲ့တစ်ချက်ပဲဖွင့်လာတယ်သူကသူအဲ့တစ်ချက်တည်းကနေပဲဟိုပြန်ခိုင်းနေတာဆိုတော့မပြန်ဘူးမပြန်တော့ပြန်အဲ့ဒါဆိုလို့ရှိရင်ရက်ွက်လူကြီးကိုငါခွာလိုက်မယ်ဆိုအဲ့လိုကိုခေါ်မယ်ဆိုထွက်သွားလိုက်တဲ့အချိန်မှာသူကခုနကဗီဒီယိုဖိုင်ဟိုအမားလုတဲ့လူပေါ့နောက်ကနေသူကဖက်နဲ့ရိုက်တာရိုက်တတ်တဲ့အခါအမားကနေပေါ့ရက်ွက်လူကြီးကိုရေးပို့ဥက္ကဋ္ဌကြီးပါပြီဆိုတော့ဟိုကလမ်းမှာနေတာရက်ွက်ကအမားတို့အုတ်ထုတ်ရင်းကိုခဏနဲ့ပြင်းပြတော့ဥက္ကဋ္ဌကြီးသူသွားဖို့အချိန်မရှိဘူးအမလို့ရက်ွက်ထမှာလည်းရှိရလူကြီးပေါ့နော်မိစက်ရပေါ့အဲ့နာမကိုရတယ်မထမ်းဦးလေးရဲ့ဆိုကျမနည်းနည်းလေးလာပြီးတော့ပေါ့နော်ဟိုမတက်လေးရက်ပေးရုံပဲဒီနေ့တော့ဦးမင်းတပါတောင်းညံ့နေလို့ဆိုသွားတော့အဲသူကလည်းသူ့ဝါးလိုက်လို့ဆိုသူကလိုက်မလာကြလိုက်မလာအမလည်းပြန်လာလိုက်ကြအိမ်ဟိုအမလည်းအပွားလည်းရှိရဘာလို့လဲဒီကိန်းနဲ့ငြင်းငြင်းဖြစ်နေအဲ့ဒီပြေလို့ပေါ့တင်လိုက်မယ်လို့ဒါမှလည်းဒီခုံးကြီးကိုဒီအကုန်လုံးမြင်ရမှာပေါ့နော်ငါတို့ကအဲ့ဒါကိုအမကိုပဲကိုကစေးတင်ပြီးပြီးတော့ဒီလိုပဲနေလိုက်တာပေါ့နော်ခုံးလေးနေအဲ့ဆုံးနေလောင်းရင်းပိုင်းပေါ့ညမ်းမယ်အမကိုလုပ်ပြလိုက်ကြဘာကိုစိတ်ထမှာနည်းနည်းမှမကျေနပ်ဘူးပေါ့ဒီကြမလားကိုနောက်ပြီးတော့ဒီလိုမျိုးလုံနေရဆိုတာလေတန်ငါးကြီးထိခိုက်တယ်ဒီမှာကိုရဲ့ဗုဒ္ဓဘာသာကြီးကိုအရင်ထိခိုက်တယ်အဲ့တော့ကြောင်လို့အမကဒီတန်ငါးကြီးကိုလည်းမညှိုးနှံစေချင်ဒီလိုမျိုးမကောင်းတဲ့တန်ကအတူရောင်နေကိုလည်းအမြဲတမ်းဖယ်ရှားစီဝမ်းဝမ်းတက်ညီတက်ညီရဲ့အဲ့လိုပေါ့နော်ဖယ်ရှားစီရှင်တာပေါ့နော်အဲဒီလိုမျိုးဘူးဆိုင်ကြပါလေအကုန်လုံးကလည်းလေလာပြီးတော့အခုသူတို့တန်နိုင်တလောက်တော့ပေါ့နော်သူတန်နိုင်ရဲ့ဖွဲ့စည်းတဲ့သူကလည်းသူအဲ့လိုဒီသူတာဝန်ရှိတဲ့လူတွေကတော့သူကလည်းသူတို့လုံဆောင်မှုတော့လာပြောသွားကြပါလေဒါပေမဲ့အမားတို့ကဘယ်လိုဘယ်လိုမှလည်းတိုင်မို့တီစီစီလည်းမရှိပါဘူးဒါပေမဲ့အမားတို့ဒီဖေ့စ်ဘွတ်ကိုတင်လိုက်တယ်ဆိုတာကလည်းအများသိအောင်အများ share သွားတဲ့ခါကျတာမျိုးတွေကိုယ့်အိမ်မှာကိုယ်ဘယ်လိုသတိဝိဒိယနဲ့နေရမလဲအဲငါ့ဟိုတော့ဘယ်လိုကတော့ငါတို့လက် on နဲ့မကူညီဘူးပါဘူးမပြောလို့ပါဘူးကိုဩဒီလိုမျိုးကိုကတော့ပေါ့နော်အမှန်တကယ်အတိုင်းပြောလို့ရှိရင်တော့အကူညီဆိုတာတော့ရေးကြုံတဲ့ချင်းညာတော့လိုချင်တာပဲလိုချင်တဲ့ခါကျအခုလိုမျိုးကိုအဲ့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးတာဝန်ရှိသူတွေကအင်ရှင်အမျိုးသမီးကိုလာရောက်မေးမြန်းခဲ့ပြီးဖြစ်စဉ်ကိုစမ်းကြောင်းမြို့နယ်ရဲစခန်းကလည်းအမှုဖွင့်နိုင်ရတဲ့အတွက်ဆောင်ရွက်နေတယ်လို့သိရပါဗျာ။